ဲခံရမယ်အစဲမခံအောင်ဆိုတော့အဓိကပေါ့နော်ပရိသတ်တွေကိုဒီ fashion အပုံစံအစ်စ်ပြောင်းထားရတယ်ပေါ့ဒါပရိသတ်နားတွေကိုဝင်ပါမလားပေါ့အဲ့ဒီချက်လေးပဲစိုးရင်ခဲ့ရပါတော့နော်မူရင်း version ကိုနားထောင်နေနားဆိုးတဲ့လူတွေကကြတော့လဲဒါမူရင်း version ကြိုက်ကြကြိုက်တယ်ပေါ့နော်အဲ့အစ်စ်လူငယ်တွေကြတော့လဲသူတို့အနေနဲ့ကြတော့ဒါကမဲ့ခုံမဲ့ပေါ့အဲ့လူလူငယ်သက်ကလည်းသက်သက်ကြိုက်ကြတယ်ဒါပေမဲ့သူ3ရက်အတွင်းမှာ 1.2 လောက် million လောက်ကြီးတော့သွားရတယ်ပေါ့နော်ဟုတ်ကဲ့မရောတချင်းမလုပ်တာလဲကြာပြီဆိုတော့လေနားထားတာလဲတော်တော်လေးကိုကြာသွားတယ်ဆိုတော့တချင်းပြန်ပြီးဆလုပ်ကြမယ်ပေါ့နော်အဲ့ဒါဘာချင်းလေးဆလုပ်ကြမလဲဆိုတော့သတင်းကျစ်ကလည်းမလိုတော့ဘူးပေါ့ဆိုတော့ဒီတချင်းလို့လည်းနှစ်စလုံးကအကုန်လုံးရွေးတဲ့အခါမှာကြိုက်တယ်ဆိုပြီးတော့အဲ့လုတ်ဖြစ်သွားတာပါဟုတ်တချင်းကတချင်းဟောင်းဆိုတော့ဗာပြောတာဝန်ကြီးရေပေါ့နော်အဲပြီးတော့မယူဇနာဆိုတာလည်းဒါပရိသတ်တွေနားထဲမှာရောဒါငငယ်လေးဟိုးငငယ်လေးတွေကဒါအရန်ပောက်ခဲ့တချင်းဆိုတော့တာဝန်လည်းအရန်ကြီးရေအဲ့တော့တချင်းကိုမပြက်စီးအောင်ပေါ့နော်ကိုရီလက်ထဲမှာတခြားလေးဟုတ်အကောင်းဆုံးဖျောက်တော့စူးစမ်းထားပါတယ်ဟုတ်ဘာလို့ညီမတို့ကပထမဒုတိယအခွေတုန်းကတော့ခုလခုလတချင်းကိုပြန်ပြီးရဆိုးဦးရပေါ့နော်ဒါကတော့ဒုတိယအမြောက်ပုတ်ပေါ့ပြန်ဆိုးလေးနဲ့ပတ်သက်ပြီးတော့ဟုတ်ဟုတ်အဲ့ဒီမှာလည်းကြည့်လို့ပဲပေါ့နော်နှစ်ပုတ်လောက်တော့ဆိုပြရဲအဲဆိုင်းသမတိရဲ့အချက်တို့တော့ချစ်မိနေသူတွေချင်လို့ဆိုပြရဲပေါ့နော်ဟုတ်ဒါကတော့ရွံ့ရဲတတိယမြောက်အပုတ်ဖြစ်ပါဟုတ်ကလေးတော့ငါသင်ကျွင်ရက်ကွက်သေးမှမိဘန်တွေနဲ့ဆော့တူတော့ rap တွေပါလေထည့်ပြီးတော့ music ပုံစံအဲ့လိုမျိုးလေးပေါ့နော်အခုခင်နဲ့လည်း trend နဲ့လည်းညီအောင်အဲ့လိုမျိုးလေးပေါ့အဲ့လိုလေးတော့လုပ်ခဲ့ရတာပေါ့နော်နောက်ဆုံးကဘာပုံစံတော့မဟုတ်ဘူးပေါ့နော်ဒါတချင်းကိုပြန်ဝယ်ပြီးတော့အဲ version ပြီးတော့ပြန်ပြီးပြောင်းလိုက်တယ်လူငယ် version ပေါ့နော်လူငယ်တွေဒီသတင်းချွတ်တူတောင်းတိုင်းတော့မပြောလို့ရအောင်အဲ့လိုပုံစံလေးပြောင်းလိုက်တဲ့သဘောပါပဲဟုတ်တချင်းသွင်းတဲ့နေ့ကညီမကနေမကောင်းဖြစ်နေတယ်ကြည့်တော့အဲ့မှာ rap ဆိုတဲ့အချိန်မှာဟိုထင်လိုက်ရပေါ့နော်ကိုက rap ကအဲ့မှာအင်းနဲ့အားနဲ့ဖိဆိုရမယ့်အချိန်မှာကိုကနေမကောင်းဖြစ်နေတော့နည်းနည်းအားနဲ့မေလို့ထင်ခဲ့ရတယ်ပဲတကယ်နေမကောင်းဖြစ်သွားကိုတက်ပို့ပြီးကောင်းသွားတယ်ပေါ့အဲ power ပို့ပြီးကောင်းသွားတယ်ပေါ့မတရားပါဗျာညီမကျတော့အဲ့လိုမျိုး rap ကတစ်ခါမှဆိုရတဲ့အဲ့လိုမျိုးတွေ့ကြုံမရှိရဲ့အခါကျတော့ဆိုလဲမဆိုဘူးဆိုလဲမဆိုတတ်ဘူးပေါ့နော်အဲ့တော့မနေ့လေးနှစ်ခါပြန်သွင်းလိုက်ရတဲ့ rap ကိုပေါ့နော်နောက်ဆုံးမှာတော့အဲ့တေးဆရာနဲ့ပဲအသူ့စီမှာပဲသွားပြီးတော့အဆင်ပြေအောင်ပြန်ပြီးသင်နေရတယ်ပေါ့ဒါပေမဲ့ကိုကိုကလည်းအဲ့ rap ကိုတော့တိတ်တော့အားတော့မများအာညီမတို့ဆိုပြောကြရဲကွာအဲ့ rap bike ကိုတည်ရင်ကြိုက်တယ်ပေါ့ကိုဆိုနောက်ပိုင်းညီမတို့ featuring ဆိုဖို့ငားရဲဆိုတော့လည်းရှိရော rap ပဲဆိုပေးပါဟုတ်တယ်သူလည်း rap ငါနောက်တစ်ချင်းပြောလို့ရှိရင်ရော rap featuring နေနဲ့ဆိုပေးပါဆိုသူပြောတာတကယ်တော့ညီမ melody တမားပေါ့နော် melody တမားနဲ့အခု rap သူတို့ပြောသူ rap ပဲဆိုတော့ဖြစ်တယ်အဲ့လိုဟုတ်ကဲ့ဟာဟုံးကိုစီးစုံမြေပုံမကြည့်ရေစုံမီးစုံနဲ့ရွှေပုံကြည့်ပုံပေါ်မှာမြောက်တူတူမီးတွန်းညအဲ music video ကကြတော့ကိုကီနာရိုက်ပေးထားတာပေါ့နော်အဲတချင်းအမျိုးလေးဆိုတော့အဲ့လို dancer တွေထည့်လိုက်မယ်ပေါ့နော်အဲ့လိုမျိုးလေးနဲ့ဟုတ်ပေးချာလေးရိုက်ထားပါတယ်ဟုတ်အဓိကတော့ဒီ TikTok တွေမှာလည်း like လို့ရအောင်ပေါ့နော်ဒီတချင်းကိုသတင်းကျွလဲရောက်တော့မယ်ဆိုတော့လူငယ်ကြီးတွေမှာလည်းအဲ့လိုမျိုး trend လေးတစ်ခုဖြစ်သွားအောင် dancer တွေနဲ့လေးတချာကောက်ွက်လေးကိုတချာလေးဟို timing ရပြီးတော့ပေါ့နော် dancer အဖွဲ့ကလည်းတော်ပါတယ်ဟိုအပန်းတို့ကလည်းတော်တယ်သူတို့ကလည်းတချာလေးကိုစဉ်းစားပြီးတော့လုပ်ပေးရတိုက်ပေးညီမဆိုအကကညီမမရအောင်အကသူတို့တော်တော်လေးကိုစစ်ရှိလက်ရှိနေကိုသူတို့တင်ပေးပြီးတော့အဲ့လိုမျိုးလေးလုတ်ခဲ့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆက်လာရတဲ့ကျတော့အရင်ကောင်းတယ်တော့ဘယ်လိုဒီဟာမသာပြီးဒီတက်ခဲ့ရတယ်အဲ့တော့အရင်ကမမျောလင်းရဲခဲ့ဘူးပေါ့နော်ဟုတ်တယ်လုံးထိုက်ပေမဲ့အဲ့လိုငါတို့ဆဲခံပါလားပေါ့နော်ဘာလို့ဘာလဲပေါ့နော်ဒါပေမဲ့မမျောလင်းမဲနဲ့အဲ့လိုအကောင်းဘက်ကနေပြီးတော့ကြည့်ပေးတဲ့သူတွေကပုံပြီးတော့ရာခိုင်နှုန်းပုံများသွားတယ်ပေါ့နော်အစဲခံရမယ်အစဲမခံအောင်ဆိုတော့အဓိကပေါ့နော်ပရိသတ်တွေကိုဒီ version အပုံစံအစ်စ်ပြောင်းထားရတယ်ပေါ့ဒါပရိသတ်နားတွေကိုဝင်ပါမလားပေါ့အဲ့ဒီချက်လေးပဲစိုးရင်ခဲ့ရပါနော်ဟုတ်အဲ့လိုပြောစဲခံတာရယ်စဲမခံတာတော့သိတော့မတွေးခဲ့မိဘူးပေါ့မတွေးခဲ့မိဘူးဆိုတော့လေဒါကိုရီးယားအကောင်းဆုံးဝေဖန်ကြမှာလားပေါ့အဲ့ဒါချင်းကိုဖြည့်ဆည်းရယ်ပေါ့အဲ့လိုမျိုးပေါ့အဲ့လိုမျိုးလေးတော့တွေးတော့တွေးခဲ့တယ်။ပြန်ရအောင်စိုက်ကိုလေးနဲ့နေဝင်တာ။မေတာလူငယ်တွေပျော်ဖို့အတွက်ပဲဒီလိုလေးပဲကိုရီးယား volume လေးနဲ့ပဲအဲ့လိုဖန်တီးထားတာဆိုတော့ဟုတ်အဆင်ပြေပါတယ်။မူရင်း version ကိုနားထောင်နေနားဆိုးတဲ့လူတွေကကြတော့လေဒါမူရင်း version ကြိုက်ကြကြိုက်တယ်ပေါ့နော်။အဲ့အစ်စ်လူငယ်တွေကကြတော့လေသူတို့အနေနဲ့ကြတော့ဒါကမဲ့ခုံမဲ့ပေါ့အဲ့လိုလူငယ်သက်ကလည်းသက်သက်ကြိုက်ကြတယ်။ဒါပေမဲ့သူ3ရက်အတွင်းမှာ 1.2 လောက် million လောက်ကြီးတော့သွားရယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဒီကြောင်ကြောင်လည်းအဲ့လို taste ချင်းကမတူဘူးဆိုတော့လေဘယ်လိုလဲညီမတို့ကတော့ကြိုက်တယ်သလို့ဒါပါကိုအရင်ကြိုက်တယ်ပြောပြောအဲ့လိုတည်းတဲ့ Today go with your show lele dure shop cafe အခုတော့တို့ရင်းသံတယ်လေတန်တယ်လေးရှိပုံပဲငယ်ဘွားကျတော့တရင်ကျအကြောင်းပေးရပေါ့ဆောင်းဝဲပြသွားလို့ရှိရင်ဒါခီးရထွက်ကြရပေါ့မိသားစုရင်းနဲ့ဟုတ်အဲ့လိုအမှတ်တရလေးရရှိပါတယ်မင်းရတော့နိဗ္ဗာန်စီလျှောက်တော့မဟုတ်တယ်လိုက်လျှောက်တာရင်ရောတစ်ကက်တွေအဲရဲခွက်ကနေပေးတဲ့ဟာတစ်ကက်တွေကိုအကုန်လုံးစုပြီးလိုက်မဟုတ်လျှောက်စားရမ်းပြော်ဖို့ကောင်းတာငယ်ရောအဲ့ဒါလေးတော့ပြော်ဖို့ရမ်းကောင်းတယ်ဟုတ်အာဒါချင်းချမလေးချင်းလေးနဲ့အဲ့လိုမျိုး happy fan ပေါ့နော် happy fan ပေါ့ဟုတ် happy fan ကြပါတော့ကြပါလေဟုတ်
သတင်းကျမှာဒါညီမတို့ version ပြောင်းလာတဲ့ချင်းပေါ့နော်အဲဒီ old version လေးလည်းဖွင့်မယ်နောက်ပြီး new version နောက်ထပ်လုပ်ထားရဲညီမတို့အပြင်တခြားဆိုတော့လည်းရှိသေးတယ်ပေါ့နော်လုပ်ထားရဲဟာတွေလည်းအဲ့လိုမျိုးဆက်ပြီးကြပါအောင်လို့ပြောချင်ပါတယ်ခါ